အခုသင်မဲ့သင်ခန်းစာကတော့ edit menu ထဲမှာရှိနေတဲ့ field ကိုသင်မှာဖြစ်ပါတယ်။ဒီသင်ခန်းစာအတွက်ဒီမှာပုံသုံးပုံလေးကိုဖွင့်ထားပါမယ်။အခုဒီမှာ edit မှာရှိနေတဲ့ field ကတော့ဖြည့်တဲ့အခါမှာသုံးတာပါ။အခုလက်ရှိ field ကိုနှိပ်ပြီးတော့ဖြည့်မယ်ဆိုရင်တော့ဒီ image တစ်ခုလုံးကိုဖြည့်သွားတာဖြစ်ပြီးတော့ selection ပေးထားမယ်ဆိုရင်တော့ပေးထားတဲ့ selection အတွင်းကိုပဲဖြည့်တာဖြစ်ပါတယ်။အခုဒီမှာ selection မပေးဘဲနဲ့ image တစ်ခုလုံးကိုဖြည့်ကြည့်ရအောင်။သူကတော့ဒီမှာ context မှာဘယ်လိုမျိုးဖြည့်ချင်တာလဲဆိုတာကိုဒီမှာမေးထားပါတယ် foreground color ဆိုရင် foreground မှာရွေးထားတဲ့ color ဖြည့်သွားမှာဖြစ်ပါတယ် background color ဆိုရင်တော့ background မှာရွေးထားတဲ့ color ဖြည့်သွားတာဖြစ်ပါတယ်တကယ်လို့ဒီ color နှစ်ခုမဟုတ်ဘဲနဲ့မိမိစိတ်ကြိုက် color တစ်ခုပြောင်းချင်တယ်ဆိုရင်တော့ color ဆိုတဲ့နေရာလေးမှာအမှတ်ထည့်ပြီးတော့ကြိုက်တဲ့ color နဲ့ဖြည့်လို့ရပါတယ် okay ပေးလိုက်မယ်ဆိုရင် selection ပေးထားခြင်းမရှိတဲ့အတွက်ကြောင့်မလို့ image တစ်ခုလုံးကိုfield ဖြည့်သွားတာဖြစ်ပါတယ်။ပြန်ခေါ်မယ်ဆိုရင်တော့ edit မှာရှိနေတဲ့ undo သို့မဟုတ် control z ကိုနှိပ်ပြီးတော့ပြန်ခေါ်ရမှာဖြစ်ပါတယ်။တကယ်လို့ဒီမှာ selection ပေးထားမယ်ဆိုလို့ရှိရင်တော့ selection ကမိမိစိတ်ကြိုက်ဘယ်လိုပုံစံမျိုးဖြစ်ဆိုပေးလို့ရပါတယ်။ပြီးတဲ့အခါမှာ edit မှာရှိနေတဲ့ field foreground color ထည့်ခြင်းလား background color ထည့်ခြင်းလား color မိမိစိတ်ကြိုက် color တွေကိုရွေးချယ်ပြီးထည့်ခြင်းလားသို့မဟုတ် pattern တွေကိုထည့်ခြင်းလားကြိုက်တဲ့ pattern တစ်ခုကိုရွေးချယ်ပြီးတော့ထည့်လို့ရပါတယ် select ပေးထားတဲ့အတွက်ကြောင့်မလို့ပေးထားတဲ့ selection အတွင်းကိုပဲဖြည့်သွားတာဖြစ်ပါတယ်နောက်တစ်ခု version CF5 ကနေစပြီးတော့ field မှာနောက်ထပ်တိုးလာတာလေးတစ်ခုရှိပါတယ်ဥပမာဒီ image မှာဆိုလို့ရှိရင်ဒီဘဲပုံစံလေးကိုဖျက်ချင်တယ်ဆိုရင်ဒီဘဲငန်းလေးကို selection ပေးလိုက်ပါ selection ကိုမြည်သည့်တူးနဲ့မဆိုပေးလို့ရပါတယ်ပြီးရင်တော့ edit မှာရှိနေတဲ့ field ကိုနှိပ်လိုက်ပါ contact ဆိုတဲ့နေရာလေးမှာ contact အဝေးလေးကိုတစ်ချက်နှိပ်ပြီးတော့ okay နှိပ်လိုက်မယ်ဆိုလို့ရှိရင်သူကဒီမှာအခု selection ပေးထားတဲ့ဘဲငန်းလေးကပျောက်သွားပြီးတော့သူနဲ့ဘေးနားမှာရှိနေတဲ့တင့်လျော်တဲ့နေရာလေးကအစားထိုးပြီးသွားတာဖြစ်ပါတယ်ဖြောင်းမဲ့နေရာလေးကို selection ပေးလိုက်ပါပြီးရင် edit မှာရှိနေတဲ့ field ကိုနှိပ်ပါcontext မှာ context အဝေးကိုနှိပ်ပြီးတော့ okay ပေးလိုက်မယ်ဆိုလို့ရှိရင်တော့ဒါအခု selection ပေးထားတဲ့နေရာလေးကပျောက်သွားတာဖြစ်ပါတယ်တကယ်လို့ overstreamer မှာ90%လောက်ပဲထားပြီးတော့ okay ပေးလိုက်မယ်ဆိုလို့ရှိရင်တော့အကုန်ပျောက်သွားတာမဟုတ်ဘဲနဲ့90%ပဲပျောက်သွားမှာဖြစ်ပါတယ်100%ဖြောက်ချင်တယ်ဆိုရင်တော့ edit မှာရှိနေတဲ့ field ဒီမှာ100%ပြန်လာထားမယ်ဆိုရင်တော့100%ပျောက်သွားပြီဖြစ်ပါတယ်အခုဒီမှာ field နဲ့ဖြောက်ထားတဲ့ပုံတွေရဲ့လမ်းကြောင်းအတိုင်းမူလအတိုင်းပဲပြန်လို့ကျင်တယ်ဆိုရင်တော့ဒီနေရာလေးတွေကို selection ပေးလိုက်ပါပြီးရင် edit မှာရှိနေတဲ့ field history ကိုပြန်နှိပ်လိုက်ပါပြီးရင် okay ပေးလိုက်ပါဟောဒါဆိုလို့ရှိရင်အရှိမလုပ်ခဲ့တဲ့ history လမ်းကြောင်းတွေအကုန်လုံးကိုမူရင်းတိုင်းပဲပြန်ထားပေးတာဖြစ်ပါတယ်နောက်တစ်ခုကတော့ selection လုပ်ထားမယ် edit မှာရှိနေတဲ့ field ကိုနှိပ်မယ်contact မှာမတို့ black ထားမယ်ဆိုလို့ရှိရင်အနက်ရောင်တွေဖြည့်သွားမှာဖြစ်ပြီးတော့ edit မှာရှိနေတဲ့ field white ဆိုလို့ရှိရင်တော့အဖြူရောင်ဖြည့်မှာဖြစ်ပါတယ်90% gray ဆိုရင်တော့အဖြူနဲ့အမဲနဲ့ကြားထဲကအရောင်ခဲရောင်ကိုဖြည့်ပေးသွားမှာဖြစ်ပါတယ်အားလုံးကိုအခုမူရင်းတိုင်းပဲပြန်ထားခြင်းနဲ့ဆိုရင်တော့ edit မှာရှိနေတဲ့ field context မှာ history ကိုပြန်ထားပြီးတော့ okay ပေးလိုက်မယ်ဆိုရင်မူရင်းတိုင်းပဲဖြစ်သွားပြီဖြစ်ပါတယ်အခုမတို့ဒီပုံမှာဒီလူလေးကိုဖျောက်ချင်တယ်ဆိုလို့ရှိရင်လူနေရာလေးကိုမတို့ဆက်လက်ပေးလိုက်ပါပြီးရင် edit မှာရှိနေတဲ့ field contract မှာ contract ways ကိုနှိပ်ပြီးတော့ okay ပေးလိုက်ပါဟောဒါဆိုလို့ရှိရင်သူကဒီလူကိုဖျောက်သွားပြီဖြစ်ပါတယ်ဒါကတော့အခုနောက်ပိုင်းအရင်အသုံးဝင်ပါတယ်သူကတော့ CF5 ရောက်မှပါလာတာဖြစ်ပါတယ်နောက်ကလူလေးတွေကိုဖျောက်မယ်ဆိုရင်လည်းအရင်လိုမိမိဖာသာဖျောက်စရာမလိုတော့ဘဲနဲ့ selection ပေးပြီးတော့ edit မှာရှိနေတဲ့ field နဲ့ဖျောက်လိုက်မယ်ဆိုလို့ရှိရင်အလွယ်တကူဖျောက်လို့ရသွားတာဖြစ်ပါတယ်ဒါကြောင့်မလို့ edit မှာရှိနေတဲ့ field selection ပေးထားမယ်ဆိုရင်တော့ပေးထားတဲ့နေရာကိုပဲဖြည့်ပြီးတော့ selection မပေးထားဘူးဆိုရင်တော့ image တစ်ခုလုံးကိုဖြည့်သွားတာဖြစ်ပါတယ်ဒီမှာ foreground color ဆိုလို့ရှိရင်တော့ foreground မှာရွေးထားတဲ့ color ကိုဖြည့်ပေးသွားမှာဖြစ်ပြီးတော့ background color ဆိုရင်တော့ background မှာရွေးထားတဲ့ color ကိုဖြည့်မှာဖြစ်ပါတယ်စိတ်ကြိုက် color ရွေးချယ်ခြင်းနဲ့ဆိုရင်တော့ color ကိုနှိပ်ပြီးတော့မိမိလိုချင်တဲ့ color ကိုရွေးချယ်ရမှာဖြစ်ပါတယ် pattern ကတော့ဒီset ထဲမှာပေးထားတဲ့ pattern ကွက်လေးတွေကိုယူသုံးတာဖြစ်ပြီးတော့ဒီအားလုံးနဲ့ပြင်ထားတဲ့ဟာတွေကိုမူရင်းတိုင်းပဲထားခြင်းနဲ့ဆိုရင်တော့ history နဲ့ပြန်သုံးရမှာဖြစ်ပါတယ် black ကတော့အနက်ရောင်ဖြည့်တာဖြစ်ပါတယ် gray ကတော့အဖြူနဲ့အမဲရဲ့ကြားခဲရောင်ပမာဏကိုဖြည့်တာဖြစ်ပါတယ် white ကတော့အဖြူရောင်ကိုဖြည့်မယ်ဆိုလို့ရှိရင်သုံးတာပါ